ရှင်တို့ဗီဒီယိုတို့မှာလို့အခန်းကူးပြောင်းအတန်ကူးပြောင်းတွေမှာ fade in fade out ကိုဘယ်လိုလုပ်ရမလဲခဏတော့ CapCut ရဲ့အခြေခံသင်ခန်းစာလေးတစ်ခုကိုတင်ပြပေးသွားပါမယ်ဖုန်းထဲကနေ CapCut ကိုဖွင့်ဝင်လိုက်ပါပြီးလို့ရှင် new project ကိုနှိပ်ပြီးဝင်မယ်ပြီးလို့ရှင်ဗီဒီယိုအုပ်စုတွေကနေပြီးတော့မိမိရွေးချယ်ထားတဲ့ဗီဒီယို clip တစ်ခုကိုရွေးချယ်ပေးရပါမယ်အဲ့တော့ဒီမှာဒီမျှပြထားတဲ့ဗီဒီယိုရွေးလိုက်ပါမယ်ပြီးလို့ရှင်အောက်က add ကိုဆက်နှိပ်ပြီးတော့ရင်ဝင်လိုက်ပါမယ်ဗီဒီယိုကိုနည်းနည်းလေးဖွင့်ကြည့်လိုက်ပါမယ်ဟုတ်ကဲ့ဗီဒီယိုကိုထိပ်ကိုပြန်ရွှေ့လိုက်ပါမယ်ပြီးလို့ရှိရင်အောက်မှာကျေပုံလေး effect ကိုနှိပ်ပေးလိုက်မယ်ပြီးတော့အဲဒီမှာ video effect ကိုတစ်ခါထပ်နှိပ်ပေးလိုက်ပါမယ်အဲ့တော့နှိပ်လိုက်ပြီးရင်ကျွန်တော် basic အုပ်စုတဲကိုနှိပ်ပြီးဝင်မယ်ပြီး basic အုပ်စုတဲကနေပြီးတော့ဒီမှာရှာလိုက်ရင် fade in ဆိုပြီးတော့တွေ့ပါလိမ့်မယ်အဲဒီ fade in ကိုနှိပ်ပြီးဝင်လိုက်ပါမယ်အဲ့တော့သူ့ကိုဆက်ပြီးဖိထားလိုက်ရင်အခုလိုသူ့ရဲ့ duration ပေါ့နော်ကျွန်တော်fade in ကိုအတိုင်းတာဘယ်လောက်ထိထားမလဲ duration speed လေးတစ်ခုပေါ်လာပါလိမ့်မယ်အဲဒီ speed မှာသူ့ကို50လောက်ချိန်ပြီးထားပေးလိုက်ပါမယ်ပြီးရင်အမှန်ချစ်လေးချစ်ပြီးတော့ထွက်လိုက်ပါမယ် fade in effect ကိုယခုလိုထည့်လိုက်တဲ့အတွက်ဗီဒီယိုအဖွင့်မှာတဖြည်းဖြည်းမှောင်ရာကနေလင်းပြီးတော့ပွင့်လာတဲ့ပုံစံ effect မျိုးကိုမြင်ရမှာဖြစ်ပါတယ်တခါဗီဒီယိုအဆုံးသတ်အပိတ်ကိုကြတော့fade out တဖြည်းဖြည်းမှောင်ပြီးပိတ်သွားတဲ့ effect ကိုထည့်ခြင်းပါတယ်အဲ့တော့အဲ့အတွက်ကို video effect ကိုနှိပ်လိုက်ပါမယ်ပြီးရင်ဒီမှာ fade out ကိုရှာပြီးတော့နှိပ်ပေးလိုက်ပါမယ်အဲ့ဒီမှာကျွန်တော်တို့ fade out ကိုရွေးပြီးတော့တန်းပြီးထည့်လိုက်ပါမယ်ဒီခုလို fade out effect ထည့်လိုက်တဲ့အတွက် video လေးဟာလင်းဟာနဲ့မှောင်ပြီးပိတ်သွားပါလိမ့်မယ်ဒီခုလို video စမှာအယုတ်ဟာ fade in effect ကြောင့်မှောင်ရာကနေလင်းလာပြီးတော့ရင်ဗီဒီယိုအဆုံးသတ်ကုန်ကန်นี้မှာတော့လင်းအားနဲ့မှောင်ပြီးပိတ်သွားပါလိမ့်မယ်အဆုံးသတ်တဲ့အခန်းကူးပြောင်းမှာအသုံးများပါတယ်ရုံငိမ်ပုံဓာတ်ပုံတွေကို fade in fade out ဘယ်လိုလုပ်ရမလဲနောက်ခံဓာတ်ပုံထည့်လို့တဲ့ဗီဒီယိုအပိုင်းလေးနားကို indicator နဲ့ထောက်ပါပြီး over လေးကိုနှိပ်လိုက်ပါထပ်ပြီး add over လေးကိုနှိပ်ပေးလိုက်ပါနှိပ်လိုက်အခုလိုရွေးစရာပုံတွေရှာခိုင်းပါလိမ့်မယ်အဲ့ဒီမှာပုံတစ်ပုံကိုရွေးလိုက်ပါမယ်ပြီးရင် add ကိုနှိပ်ပြီးတော့ဝင်လိုက်ပါမယ်အဲ့တော့ဒီပုံကနောက် layer တက်လွှာအနေနဲ့လာပေါ်နေပါပြီပြီးလို့ရှင်အဲ့ဒီမှာကျွန်တော်က marks ကိုရွေးပြီးနှိပ်လိုက်ပါမယ်အဲ့တော့ marks ကိုနှိပ်ပြီးဆက်ဝိုင်းပုံ circle ကိုရွေးပေးပါမယ်အဲ့တော့ရုပ်ငိမ်ဓာတ်ပုံကိုယခုလိုဆက်ဝိုင်းပုံဖြတ်တောက်ပေးပါတယ်အဲ့တော့ဖြတ်တောက်ပေးရင်သူ့ကိုလိုသလိုချိန်ညှိပေးပါမယ်เนาะအဲ့တော့လိုချင်တဲ့ပုံစံမျိုးလိုချင်တဲ့အနေအထားလေးချိန်ညှိပြီးတော့ဘယ်ဘက်မှာထားမယ်ဆိုရင်ဘယ်ဘက်ချမ်းရွှေ့ပေးလိုက်ပါမယ်အဲ့တော့အနေအထားလေးတစ်ခုပြင်ပြီးထားပေးပါမယ်ပြီးလို့ရှိရင် animation ကိုနှိပ်ပါမယ်အဲ့တော့ animation မှာ in ကိုတစ်ခါထပ်ပြီးရွေးပေးပါမယ်အဲ့တော့ in ထဲမှာ fade in ဆိုတာကိုရွေးပေးလိုက်ပါအဲ့တော့ fade in ရွေးလိုက်ရင် fade in မှာလည်းပဲသူက duration ပေါ့နော် speed ကိုကျွန်တော်တစ်စက္ကန့်အောင်ထားပေးလိုက်ပြီးရင်ဘေးကအမှန်ချစ်ကိုချစ်ပေးလိုက်မယ်ဗီဒီယိုဖွင့်လိုက်ရင်ဓာတ်ပုံဟာ fade in ရဲ့ effect အတိုင်းမိန်လေးကနေထင်းကနေပေါ်လာပါလိမ့်မယ်ပြီးရင်တော့အောက်က layer ဓာတ်ပုံကိုတဝက် indicator နဲ့ထောက်ပြီးတော့ split နှိပ်ပြီးဖြတ်လိုက်ပါမယ်နှစ်ပိုင်းဖြစ်သွားတာပေါ့အဲ့တော့ပြီးလို့ရှိရင် add over လေးနှိပ်မယ်ပြီးရင် animation နှိပ်မယ်ပြီးရင်ကျွန်တော်အောက်ကိုရွေးမယ်ပြီးရင် fade out ကိုရွေးလိုက်မယ်ပြီးရင်အောက်က speed bar မှာကျွန်တော်တစ်စက္ကန့်ပဲသူ့ကိုလည်းထားပေးလိုက်ပါမယ်ပြီးရင်အမှန်ချစ်ပြီးတော့ထွက်လိုက်ပါမယ်ဓာတ်ပုံဟာ fade out effect တိုင်းပဲအဖြည်းဖြည်းချင်းမှိန်ပြီးတော့ပျောက်သွားပါလိမ့်မယ်ဓာတ်ပုံဟာတဖြည်းဖြည်းမှိန်အားနေပြီးတော့ပေါ်လာမယ်ပြီးလို့ရှိရင်တဖြည်းဖြည်းချင်းထင်ရှားကနေမှိန်ပြီးပျောက်သွားပါလိမ့်မယ်အတန် fade in fade out ကိုဘယ်လိုလုပ်ရမလဲအတန်အစအဝင်မှာတိုးရာနေကျဲလာမယ်ဗီဒီယိုဆုံးမှာတော့ပုံမှန်နေတဖြည်းဖြည်းပြန်တိုးသွားပါလိမ့်မယ်အတန်ထက်ဖို့ extracted ကိုနှိပ်ပေးလိုက်ပါအခုလိုအတန်ဖိုင်ရွေးစရာပေါ်ပါလိမ့်မယ်အဲ့တော့ import sound only ကိုနှိပ်ပေးရမယ်အဲ့တော့အတန်ဖိုင်ရောက်လာပါပြီဒီမှာဗီဒီယိုဖိုင်ကိုအတန်ဖိုင်ရောက်လာပါပြီအတန်ဖိုင်ကို select လုပ်ပေးပါပြီးရင်အောက်မှာပေါ်လာတဲ့ fade ကိုနှိပ်ပေးလိုက်ပါအဲ့တော့နှိပ်လိုက်ရင်အခုလို fade in duration နဲ့ fade out duration အတိုင်းတာကိုအပေါ်ကိုကျွန်တော်3စက္ကန့်ထားပါမယ်အောက်က fade out ကိုတော့4.5
ဒီစမှာ9စက္ကန့်လောက်ထားပေးလိုက်မယ်ချိန်ပေးလိုက်ပါမယ်ပြီးရင်အမှန်ချစ်ပြီးတော့ထွက်လိုက်ပါမယ်အဲ့တော့အတန်ဟာတိုးရနေတဖြည်းဖြည်းကျလာပြီးအဆုံးသတ်မှာတဖြည်းဖြည်းတိုးပြီးတော့ပျောက်သွားပါလိမ့်မယ်အဲ့တော့က fade in fade out နဲ့ဗီဒီယိုဖန်တီးပြီးလို့ဗီဒီယို export ထုတ်ဖို့ဆိုရင် 1080p ကိုနှိပ်ပါမယ်ပြီးလို့ရှင်920ကိုကျွန်တော်ရွေးရပါမယ် resolution က920ရွေးပြီးတော့ export လုပ်ကိုမြားကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်ဗီဒီယိုကို export လုပ်နေပါပြီဟုတ်ကဲ့ပါ CapCut နည်းပညာကိုအသုံးချပြီးတော့ဗီဒီယိုတစ်ခုကို fade in fade out effect ကိုဘယ်လိုအသုံးပြုရမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြစ်ဒီဗီဒီယိုလေးကို like share လုပ်ပြီးတော့ရင်အားပေးကြပါဦးပြီးတော့ Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများလည်း subscribe လုပ်ပြီးတော့ဗီဒီယိုလေးကိုအားပေးကြပါဦး bell icon လေးလည်းတိပခဲ့ကြပါဦးပြီးလို့ချင်းနောက်ပိုင်းထွက်လာမယ့်ဗီဒီယိုများမှာလည်းဆက်လက်စုံစည်းကြပါစို့ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျမ်းမာချမ်းသာကြပါစေ